ခွန်ရငွေများတဲ့စကိုင်းနဲ့မကွေးတိုင်းကမြို့နယ်တွေမှာအကျိုးစီးပွားပြဿနာတွေအဓိကဖြစ်ခဲ့ပြီးအချိန်တိုအတွင်းမဖြစ်ရှင်းနိုင်ရင်ပသုံးလုံးပြဿနာဟာတော်လှန်ရေးပုံရိပ်ကိုဆိုးရွားစွာထိခိုက်လာနိုင်တယ်လို့ဒေသတွေနိုင်ငံရေးသမားတွေကသုံးသပ်ပါတယ်ဒီသတင်းကိုသူတာချန်သာပေးပို့ထားပါတယ်ရှင်အခွန်ကောက်ခံရငွေများတဲ့စကိုင်းနဲ့မကွေးတိုင်းကမြို့နယ်တွေမှာငွေကြေးနဲ့လုပ်ပိုင်ခွင့်အကျိုးစီးပွားရေးရာထွန်းတိုင်မှုပြဿနာတွေအများဆုံးဖြစ်ခဲ့ပြီးအမျိုးသားညီညွတ်ရေးအစိုးရကအချိန်နဲ့တပြေးညီမဖြေရှင်းနိုင်ခဲ့တာကြောင့်ဝေဖန်မှုတွေဆက်တိုက်ဖြစ်ပေါ်ခဲ့တာပါလက်နက်ကင်တော်လှန်ရေးစတင်ခဲ့တဲ့2021ဒီဇင်ဘာလကစပြီးစကိုင်းတိုင်းကလက်နက်ကင်အစုဖွဲ့တွေကြားအပြန်အလှန်ပစ်ခတ်ဖမ်းဆီးတာတွေကြောင့်အသက်ဆုံးရှုံးရတဲ့အထိပြဿနာတွေကြီးထွားခဲ့ပြီးနောက်ပိုင်းမှာလည်းအလားတူပြဿနာတွေမကြာမကြာဖြစ်ပေါ်ခဲ့တာပါပြည်သူ့ကာကွယ်ရေးအဖွဲ့ပါကဖပြည်သူ့အုပ်ချုပ်ရေးအဖွဲ့ပါအဖနဲ့ပြည်သူ့လုံခြုံရေးအဖွဲ့ပါလာဖတို့ကြားရှင်းလင်းတဲ့အာဏာခွဲဝေတဲ့ပုံစံတစ်ခုမတည်ဆောက်နိုင်ခဲ့တာကပြဿနာတွေကိုမထိန်းချုပ်နိုင်ခဲ့တဲ့အကြောင်းရင်းဖြစ်ခဲ့ပါတယ်ပြဿနာကတော့အံကောက်လို့ရတဲ့နေရာတိုင်းမှာပြဿနာပိုးရှိတာပိုများတာ။ဂျာခိုင်တို့ချိုးစားရပြည်ပေါင်းစုကိုအံအံွေကိုလျှော့ပြတာလို့အဲ့ဒီပြဿနာတွေကလည်းနေရာတိုင်းလုံးလုံးမှာကြားနေရတဲ့ကျုံနေရတဲ့မကွေးတိုင်းထဲမှာပခုတ်ခရိုင်ကံကောက်ခရိုင်တို့ကတော့လက်နက်ကင်တော်လန်တာလဲစောတယ်။ခွန်နဲ့ပတ်သက်လို့ကြတော့လက်ခုတ်ခရိုင်ကတော့ရင်းနဲ့လက်ရက်တွန်းရှိတယ်။ဂျာခိုင်ကတော့ကျွန်တော်တို့ဝါအခုလိုက်တာရှိတယ်ဆိုတော့ကျတော့အဲ့ဒီနေရာတွေမှာတော့ပြဿနာများတယ်ပေါ့။ပြန်တဲ့နေရာတွေမှာတော့ခွန်လည်းပြောရင်တော့ခေါင်းဆောင်လို့ရှင်တဲ့ပြဿနာတော့ပဲရှိတာပေါ့။2023ခုနှစ်တွင် NUG ထင်းချုံနယ်မြေ42မြို့နယ်တွေကအခုန်ကောက်ခံရရှိငွေ American Dollar 22တန်းကျော်အထိရှိခဲ့ပြီး80ရာခိုင်နှုန်းကိုသက်ဆိုင်ရာမြို့နယ်တွေမှာသုံးစွဲဖို့ NUG ကတရိုက်ပြန်ချပေးခဲ့ပြီး20ရာခိုင်နှုန်းကိုသာဗဟိုကလက်ခံရယူခဲ့တယ်လို့ NUG ပြည်ထောင်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးလွင်ကိုလက်က April 30ရက်နေ့သတင်းစာရှင်းလင်းပွဲမှာပြောဆိုပါတယ်စကိုင်းတိုင်းမှာကုန်စည်လမ်းကြောင်းတွေကိုဂိတ်ဖွင့်အခွန်ကောက်ခံတာတစ်ကုံကူးတာတွေကနေဒေသရင်းကာကွယ်အဖွဲ့တွေကအဓိကဝင်ငွေရှာဖွေခဲ့ကြပြီးမြေပြင်မှာနေမြေလူကြတာတွေကြောင့်မကျေလည်မှုတွေဟာတစားစားကြီးထွားလာတာဖြစ်ပါတယ်။ဘာသုံးလုံးပြဿနာတွေကပြစ်ထားတာကြာပြီပေါ့ဗျာမဖြေရှင်းမဲနဲ့ပေါ့။ဒါမှမဟုတ်လို့ရှိရင်ဖြေရှင်းတော်လည်းပဲထိထိရောက်ရောက်ဖြစ်မလာတာပေါ့။တော်လန်ရေးထဲမှာတော့တော်တော်လှိုက်ရှားနေတဲ့ပြဿနာတွေလို့ပြောလို့ရပါတယ်။ဆိုတော့ဖြေရှင်းမယ်ဆိုရင်လည်းတစ်နှစ်မကြာဘူးဗျ။ဝန်ထမ်းမက်ကနီဆင်ကောင်းကောင်းတိဆောက်ပြီးတော့ဖြေရှင်းမယ်ဆိုရင်လည်းနှီးမှန်မယ်ဆိုရင်မြန်မြန်ဆန်ဆန်ဖြည့်ရှင်းနိုင်မဲ့ပြဿနာတွေလို့မြင်တယ်မဖြည့်ရှင်းနိုင်ဘူးဆိုရင်လည်းနောက်တစ်နှစ်အတော်တွင်းမှာကိုစိုးဝါးစွာပုံရိပ်ထိခိုက်ပြီးတဲ့အခါကျတော့တော်လန်ရေးရဲ့အရှိန်အဟုန်ကိုအများကြီးအနောက်ရှက်ပြုတ်နိုင်တဲ့ပြဿနာတွေဖြစ်တယ်လို့မြင်ပါတယ်စကိုင်းနဲ့မကွေးတိုင်းမှာရက်ကျင်းတဲ့မြို့နယ်အလိုက်လက်နက်ကင်အစုအဖွဲ့ထောင်နဲ့ချီပြန့်ကျဲနေတာကိုမစုစည်းနိုင်တာအစုအဖွဲ့တစ်ခုချင်းစီကရှင်တန်ရေးအတွက်နီးလန်းစုံနဲ့ဖြည့်ရှင်းကြတာ NUG ကဝယ်ဝန်ကြီးဌာနရဲ့စည်းကမ်းတွေကိုလိုက်နာဆောင်ရွက်မှုမရှိတာတွေကြောင့်အချိန်နှစ်နှစ်ကျော်အတွင်းမှာ NUG တိုင်ကြားသာကော်မတီ3ခုကိုရောက်လာတဲ့NUG ဝန်ကြီးဌာန18ခုစီကိုလိမ့်မှုထားတဲ့တိုင်ကြားစာပေါင်း800ကျော်အထိရှိခဲ့ပါတယ်။ဘာသုံးလုံးပြဿနာတွေကဒီအောင်စုအဆင့်ကနေပြီးတော့မြို့နယ်အဆင့်ထိတိုက်ရိုက်ကင်တွေပါဖြစ်တဲ့အတွက်အလံဝီလုံးနဲ့အုံချုံမှုလေဟာနဲ့ဖြစ်တယ်လို့ကျွန်တော်တို့အများအားဖြင့်ပြောပြကြတယ်။ခေတ်ကာလအချိန်နည်းနဲ့လည်းတိုက်ညီမဲ့ဓာတ်ကံအဖွဲ့အစည်းတစ်ခုလိုတယ်။တော်တဲ့မှန်တန်နဲ့ဒီနေ့အုပ်ချုပ်ရေးစနစ်တစ်ခုအများပါဝင်တဲ့ဒီနေ့အုပ်ချုပ်ရေးစနစ်တစ်ခုစီဆောက်ပေးနိုင်မှဒီပြဿနာရဲ့ရာခိုင်နှုန်းလျှော့ချသွားပြီးတော့ဖြေရှင်းနိုင်မယ်လို့မြင်တယ်။ဒါတော်လည်းကာလဖြစ်တဲ့အတွက်အားလုံးကရောထွေးနေတဲ့အချိန်နည်းလေးဖြစ်တတ်တာရှိတယ်လက်တလုံးမှာဂျာကာလာအုပ်ချုပ်မှုဘူကော်မတီတိုင်ကြားသာကော်မတီကိုတိုင်ကြားထားတဲ့အမှုပေါင်း100ကျော်ရှိနေပြီးအဲ့ဒီထဲကအမှုပေါင်း30ကျော်ကို NUG ကာကွယ်ရေးဝန်ကြီးဌာနကဖြည့်ရှင်းနေပြီးအမှုပေါင်း20ကျော်ကိုပြည်ထောင်ရေးကဖြည့်ရှင်းနေရတယ်လို့ NUG ပြည်ထောင်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးလွင်ကိုလက်ကပြောပါတယ်စကိုင်းနဲ့မကွေးတိုင်းကပြဿနာတွေကိုဖြည့်ရှင်းဖို့အချိန်တစ်လနှစ်လအတွင်းစုံစမ်းစစ်ဆေးကော်မတီတစ်ခုကိုအမြန်ဖွဲ့စည်းသွားမယ်လို့သူကဆိုပါတယ်ကာကွယ်ရေးဝန်ကြီးဌာနဆိုရင်အမှု30ကျော်လောက်ဖြည့်ရှင်းကင်ပွင့်နေတာရှိတယ်ပြည်ထောင်ရေးဝန်ကြီးဌာနဆိုလို့ရှင်လေအမှုပေါင်း20ကျော်လောက်ကိုကျွန်တော်တို့ကင်ပွင့်ပြီးတော့စစ်ဆေးနေတာတွေရှိပါတယ်ဒီကိစ္စတွေပြစ်မထားဘူးတိုင်ကြားစာမက်ကနီဇင်တွေရှိနေတယ်ခုံရုံးဖွဲ့ပြီးစစ်နေတာတွေလည်းရှိတယ်ဂျာကာလာအုပ်ချုပ်မှု update ပြီးသွားပြီဆိုလို့ရှိရင်မြေပြင်မှာ NUG ရဲ့စုံစမ်းစစ်ဆေးကော်မတီတစ်ခုကိုစကိုင်းတိုင်းမကွေးတိုင်းနေထဲမှာတည်တည်ချာချာဖွဲ့ပြီးတော့မြေပြင်ကိုပါလိုက်ပြီးထိန်းကျောင်းနိုင်တဲ့မက်ကနီဇင်တစ်ခုနောက်တစ်လနှစ်လအတွင်းမှာမဖြစ်မနေပေါ်ပေါအောင်လုပ်ပြီးတော့အမှုတွေကိုချက်ချင်းဖြည့်ရှင်းနိုင်အောင် NUG ရဲ့တိုင်းအဆင့် NUG ဘဟုကိုကိုစားပြုတဲ့ထိန်းကျောင်းရေးလုပ်ငန်းစဉ်တစ်ခုကိုကောင်းတဲ့ပေါ်ပြီးတော့ဆောင်ရွက်သွားမယ်April 4ရက်နေ့ကပြုလုပ်ခဲ့တဲ့အမျိုးသားညီညွတ်ရေးအတိုင်းအမြန်ကောင်စီ NUCC ဒုတိယအကြိမ်ပြည်သူ့ညီလာခံမှာကလည်းပသုံးလုံးပြဿနာကိုဖြေရှင်းမှုပသုံးလုံးတွေကိုစွမ်းဆောင်ရည်မြင့်တင်ထိန်းကျောင်းမှုစတဲ့ဒေသန္တရအုပ်ချုပ်ရေးဆိုင်ရာကိစ္စရပ်တွေဟာအဓိကထားဆွေးနွေးစရာဖြစ်ခဲ့ပြီးပြည်သူ့ညီလာခံအတည်ပြုဆုံးဖြတ်ချက်ထဲမှာပသုံးလုံးပြုပြင်ပြောင်းလဲရေးဆောင်ရွက်ဖို့ဆုံးဖြတ်ချက်ပါဝင်ခဲ့ပါတယ်ကျွန်တော်သုတချမ်းသာပါ